တန်ကာရဲ့အလုပ်ကိုတန်ကာမလုပ်တဲ့အပြစ်ဖြစ်တယ်ဒီဆရာတော်ကတန်စင်ထည့်ပြီးဟောတဲ့ဆရာတော်ကကြတော့နိုင်ငံကျော်ဖြစ်နေတန်ကာရဲ့တိတ်ခါသာသနာရဲ့တိတ်ခါမြတ်စွာဘုရားရဲ့ဂုံတိတ်ခါရှိစာသားပြောင်းပြီးတော့တရားဟောနေတာ तू က18ပြည့်တဲ့ကဝင်းနီးနေနေရတော့ဒါ तू ညှိပြီးသေးကြတယ်ညှိတယ်တန်စင်ထည့်မဆိုအောင်တော့စိတ်ကူတာမဟုတ်ပင်မဲ့ရမ်းနေတဲ့နေရာမှာရမ်းကလူလိုချင်းတော့ဟောပြဿနာဖြစ်သွားရွှေတကားဆရာတော်ရဲ့လောရက်တွေကိုပြပြပြင်းနဲ့ဆုံးမပြောဆိုလိုက်တဲ့မနှောရဲ့ရုပ်တံဖိုင်စူပါဂျောမီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာခုတစ်ခေါက်မှာတော့ဘုံကြီးလောရက်နဲ့မကိုက်ညီတဲ့ရွှေတကားဆရာတော်ရဲ့လောရက်တွေကိုမြမသားဆိုတော်မနှောမှပြပြပြင်းနဲ့ဆုံးမပြောဆိုထားတဲ့ဗီဒီယိုဖိုင်ဟာထွက်ပေါ်လာခဲ့ပါတယ်မြမသေးဆန်ရှင်မနှောဟာဆိုလို့ရှိရင်တော့မြမပြည်ကပရိသတ်တွေရဲ့ကြားမှာပူအောင်နေတဲ့ချင်းနဲ့တိုင်းပြည်ပြည်စီကြော်ကြားလာခဲ့တဲ့တေးသန့်ရှင်တဦးဖြစ်တယ်လို့ခုနောက်ပိုင်းတွင်မှာတော့တေးသင်းတီဆိုမှုများကိုခေတ္တခဏနားယူထားပြီးဖျားတရားများကိုပဲအားထားလောက်ကင်နေသူလည်းဖြစ်ပါတယ်။မြားမချခင်နှစ်ပိုင်းတွေကမှရွှေတကားဆေးတော်ကြီးဆိုပြီးတော့အများပြည်သူတွေကြားမှာရေပန်းစားလာနေတဲ့ဆေးကိုထုတ်ဖော်ဆက်ပြီးခုနှစ်ရက်သားသမီးတွေကောင်းမွန်မှုအတွက်မျှဝေပေးနေတဲ့ရွှေတကားဆရာတော်ကြီးဟာဆိုရင်တော့မြမပြည်ကပြည်သူတွေကြားထဲမှာနာမည်ကြီးဆရာတော်တစ်ပါးဖြစ်လာခဲ့လို့တရားများလည်းဟောပြောပြသခြင်းများစွာကိုလည်းပြုလုပ်လျက်ရှိနေတာပါ။တို့ပေမဲ့ဒီနေရာမှာတော့ရွှေတကားဆရာတော်ကြီးနေနဲ့တရားများဟောပြောရမှာတချင်းများကိုပါထည့်သွင်းတည်ဆိုရင်းနဲ့ဟောပြောလာတဲ့အခြေအနေတွေကြောင့်အများပြည်သူတွေရဲ့ကြားမှာလူပြောများဝေဖန်နေကြတဲ့ကိစ္စတစ်ခုဖြစ်လာစေခဲ့ပါတယ်။ဒီတစ်ခါမှာတော့မြမသန်းစင်အစိုးရမနှောဟာသူ့ရဲ့ဦးစင်းဝတ်ခဲ့တုန်းကကျောင်းတိုင်ဆရာတော်ကြီးရဲ့တိလသိက္ခာတော်တွေကိုစောင့်ထိုင်းခဲ့ပုံများကိုပရိသတ်တွေသိရှိနိုင်အောင်ပြောပြရင်းနဲ့ရွှေတကားဆရာတော်ကြီးရဲ့အခုလိုမျိုးတရားဟောပြောရမှာတေးသချင်းတိဆိုမှုတွေနဲ့ပတ်သက်လို့အခုလိုပဲပြပြပြမြင်ထောက်ပြပြောဆိုခဲ့ပါတယ်။ဒီဆရာတော်ကသန်းစင်ထည့်ပြီးဟောတဲ့ဆရာတော်ကကြတော့နိုင်ငံကျော်ဖြစ်နေတန်ခါရဲ့သိက္ခာသာသနာရဲ့သိက္ခာမြတ်စွာဘုရားရဲ့ဂုံသိက္ခာရှိစာသားပြောင်းပြီးတော့တရားဟောနေတာသူကတဲ့ခုနှစ်ပြည့်ရဝင်းနီးနေနေရတော့ဒါ तू ညှိပြီးသေးကြတယ်ညှိတယ်တန်စင်ထဲ့မဆိုအောင်တော့စေကူတာမဟုတ်ပင်မဲ့ရမ်းနေတဲ့နေရာမှာရမ်းကလူလိုချင်းတော့ဟောပြဿနာဖြစ်သွားတန်ကာရဲ့အလုပ်ကိုတန်ကာမလုပ်တဲ့အပြစ်ဖြစ်တယ်ဟုတ်ကဲ့ပါပရိသတ်ကြီးတို့ရေအခုအစိုးရမနောပြောဆိုသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပရိသတ်ကြီးတို့အနေနဲ့ကရွှေတကားဆရာတော်ကြီးအပေါ်ထင်မြင်ချက်များကိုလည်းဒီဗီဒီယိုလေးရဲ့ comment မှာမှတ်ချက်ပြုရေးသားပေးသွားကြပါအောင်ခင်ဗျာကျွန်တော်တို့ channel လေးရာဆိုရင်တော့နာမည်ကြီးအမှုပညာရှင်များရဲ့ up to date သတင်းများကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေတာဖြစ်တာကြောင့်ကျွန်တော်တို့ channel လေးကိုပရိသတ်ကြီးတို့အနေနဲ့အခုချိန်ထိ subscribe လုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ပေးခဲ့ဖို့အတွက်တောင်းဆိုပြသည်ခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့တူးတဲ့ channel ကိုလည်းကျေးဇူးအထူးတင်ရှိပါတယ်နောက်ထပ် video မှာပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေကြတော့ဒီဆရာတော်ကတန်စင်ထည့်ပြီးဟောတဲ့ဆရာတော်ကကြတော့နိုင်ငံကျော်ဖြစ်နေတန်ခါရဲ့တိတ်ခါသာသနာရဲ့တိတ်ခါမြတ်စွာဘုရားရဲ့ဂုံတိတ်ခါရှိစာသားပြောင်းပြီးတော့တရားဟောနေတာ तू က18ပြည့်တဲ့ကဝင်းနီးနေနေရတော့ဒါ तू ညှိပြီးသေးကြတယ်ညှိတယ်တန်စင်ထဲ့မဆိုအောင်တော့စေကူတာမဟုတ်ပင်မဲ့ရမ်းနေတဲ့နေရာမှာရမ်းကလူလိုချင်းတော့ဟောပြဿနာဖြစ်သွားတယ်အွန်လိုင်းပေါ်မှာဒီဆရာတော်တစ်ပါးတရားဟောတာကိုအချင်းတန်စင်လေးအစားကိုစာသားပြောင်းပြီးတော့တရားစာသားနဲ့ဟောတဲ့ကိစ္စလေးကိုအွန်လိုင်းမှာပြောနေကြတဲ့ဟာလေးနဲ့ပတ်သက်ပြီးဒီနေ့ပြောချင်ပါဘာအဓိကဘာပြောချင်တာလဲဆိုတော့အရင်ဆုံးပြောရမယ်ဆိုရင်ကျွန်တော်နေမြေကဈီကန်ကျုံချောင်းရှိတယ်လေအဲကျုံချောင်းကကျွန်တော်ရဟန်းသွားဝယ်တုန်းကကျွန်တော်ကဟာပေါ့နော်တန်ကာတွေမှာရမ်းတန်ကာတွေမှာလိုက်နာမယ်228ပြည့်ဟိုအကျယ်ကတော့ပူဆိုးတာပေါ့နော်228ပြည့်ကိုကျွန်တော်မသိဘူးလေနည်းနည်းပဲသိတာပေါ့ပါရာဇီကလောက်သိအဲ့တော့အများကြီးပဲအဘတ်တွေအများကြီးအဲ့ခါကျတော့ကျွန်တော်ကဒီတိုင်းပဲကိုပုံမှန်တိုင်းပဲဒွန်နမဝတ်တယ်ခုနှစ်လောက်ဝတ်မယ်ကိုမိဘရွာဆရာတော်စီမှာဝတ်တယ်ပြိုနေတာဘလို့ပြိုနေရလဲဆိုတော့ဖယားရှင်ခိုးချင်းဆုံးခံချင်းကုသူပြုတယ်ဟိုလွတ်လပ်ပေါ်ပါပြီးတော့ကျွန်တော်ဘွားကြီးကသာသနာပေါ်မှာကျတော့စောင့်ဝင်နေအတွက်လည်းမပူပါဘူးမနက်ခင်းဆုံးခံပြီးတနက်စားပြီးပြီးသွားပြီအောင်စုံလေးတိုက်ဟုတ်ဆရာတော်ပေါ့အဲ့ဒီကျွန်တော်ဈီကန်ကျုံချောင်းတိုက်ဟုတ်ဆရာတော်ဥပညာဆက်ကကျွန်တော်နဲ့တူတူခတ်တဲ့ဦးစင်းမိုးကုတ်ဆိုတာရှိတယ်ကျွန်တော်တို့မေရန်ခံပြီးတာဦးစင်းမိုးကုတ်ကဟောဦးစင်းလို့ဘုံဘွားပိုက်ချော်ချင်းနေပါလေဝါသနာမပါဘူးလားလို့မေဟာပိုက်ချော်ချင်းနဲ့ပါတယ်ဘောလုံးနဲ့ကောင်းတယ်လို့ပြောတယ်တဲ့ငငယ်တော့ရတယ်ဟောဥပညာဆက်ကဆိုတော့ဆက်ကြီးနဲ့ဘောလုံးကန်တာနာမည်ကြီးတယ်ဘုံဘွားကန်ချင်းနေမှာပဲနော်လို့တပည့်တော်တို့ချင်းနေခတ်ချင်းခတ်ချင်တော့တယ်ချင်းတဲ့အဲ့ဒါကျွန်တော်ကနေဖုံးဖုံးလှမ်းကြည့်တော့ဖုံးဖုံးကအတက်ရွေကြကျွန်တော်လည်းသုံးနှစ်ငယ်တယ်ကျွန်သုံးနှစ်ငယ်တယ်ကျွန်တော်လောင်ဒီလောက်ခုံပေါက်ပြီးပြိုးနေတာတော့ဖုံးဖုံးနဲ့ခတ်တော့ခတ်ချင်ပါဘူးเนาะစန္ဒာတော့ရှိတာပေါ့ဘာလို့ဆို
ရန်တန်ကာဆိုတာစာပေတင်လုံးနဲ့ဒီငယ်ရွယ်လုံးတွေမှာတော့ပုထုတဲ့လူသားစစ်ကများတယ်လေချင်းခတ်ချင်းပဲဘောလုံးကန်ချင်းပဲဒါမဲ့ဆန္ဒကိုဒိန်းတာမီနီစကန်ကောင်းတယ်နေထိုင်လေးကောင်းတယ်အသက်တော်ငယ်တယ်ဒါမဲ့သူ့အကြည့်ညူလေးစားကြတယ်စာတင်လိုက်တိုက်ဟုတ်တပားဆိုတော့ तू อ่ะไอ้ห่าเยซี้กันจัวลูก3000วินเจินเราชื่อเลยอุ๊ยมาไอ้ดีลูก3000ลောက်เยจีนูเลซ้ําหมู่ไม่ถีไกสิหมู่ง้าแต่เนกูตาลูกูซ้าปิดาเลยลูลุงลูลุ้งแต่ห่าดิจนเราลุกตาจนดอกบ้าผิดหมู่นี่น้อไอ้กระรอลูลุ้งแต่ห่าอูลูจิ่นวิดดิลูนี่หนีแต่ถ่ายเนี่ยปုံนูดามาซูโซวาดิเซลูนี่หนีแต่ถ่ายเนี่ยอย่าพอมาลูจิ่นนี่ดาบ้ามาไม่ผิดยันหนีแต่เนี่ยมายันอ่ะลูโลจิ่นอ๋อเปลี่ยนหน่อยไปอะตีนพั่วရန်ရဲ့အသင်းဝင်ဖြစ်သွားလေကွာတန်ခါအသင်းဝင်လိုက်စာသားပြောင်းပြီးတော့တရားဟောနေတာလူကတော့ဈေးကူတာမဟုတ်ပေမဲ့ဈေးလူနေတယ်ပေါ့ဗျာခက်ခွန်တဲ့တွေကဝင်းနီးနေနေရတော့ဒါဒီညသေးကြတယ်ညတန်စင်ထဲ့မဆိုအောင်ရန်တန်ခါတန်ခါရဲ့အလုတ်ကိုတန်ခါမလုတ်တဲ့အပြစ်ဖြစ်တယ်ဒီဆရာတော်ကတန်စင်ထဲ့ပြီးဟောတဲ့ဆရာတော်ကကြတော့နိုင်ငံကျော်ဖြစ်နေတယ်နိုင်ငံကျော်ဖြစ်တော့အော်ငါလုံးချင်တာဟုတ်တယ်အဲ့တော့ငါနေနေရတော့တန်ခါရဲ့တိတ်ခါသာသနာရဲ့တိတ်ခါမြတ်စွာဘုရားရဲ့ဂုံတိတ်ခါရှိတယ်။အွန်လိုင်းပေါ်မှာဒီဆရာတော်တပါးတရားဟောတာကိုအချင်းတန်ရှင်လေးအစားကိုစာသားပြောင်းပြီးတော့တရားစာသားနဲ့ဟောတဲ့ကိစ္စလေးကိုအွန်လိုင်းမှာပြောနေကြတဲ့ဟာလေးနဲ့ပတ်သက်ပြီးနည်းနည်းပြောချင်ပါ။အဓိကဘာပြောချင်တာလဲဆိုတော့အရှင်းဆုံးပြောရမယ်ဆိုရင်ကျွန်တော်နေမြာဇီးကံကျုံချောင်းရှိတယ်လေ။အဲကျုံချောင်းကကျွန်တော်ရဟန်းသွားဝေတုံးကကျွန်တော်ကဟာဘောနော်တန်ခါဒီမှာရဟန်းတန်ခါဒီမှာလိုက်နာမယ်228တွယ်ဟိုအကျယ်ကတော့ပူဆိုးတာပေါ့နော်228တွယ်ကိုကျွန်တော်မသိဘူးလေနည်းနည်းပဲသိတာပေါ့ပါရာဇီကတော့သိအဲ့တော့အများကြီးပဲအဘတ်တယ်အများကြီးအဲ့ခါကျတော့ကျွန်တော်ကဒီတိုင်းပဲခုပုံမှန်တိုင်းပဲဒေါ်နမဝစ်တယ်ခုနှစ်လောက်ဝစ်မယ်ခုမိဘရွာဆရာတော်စီမှာဝစ်တယ်ပြိုနေတာဘလို့ပြိုနေရလဲဆိုတော့ဖះရှင်ခိုးခြင်းဆုံးခံခြင်းကုသူပြုလေဟိုလွတ်လပ်ပေါ်ပါပြီးတော့ကျွန်တော်ဘွာကြီးဟာသန္တနာပေါ်မှာကျတော့စာဝတ်နေရေးအတွက်လည်းမကူပါဘူးမနက်ခင်းဆုံးခံပြီးတနက်စားပြီးပြီးသွားပြီအာဝန်ဆုံးလေးတိုက်ဟုတ်ဆရာတော်ပေါ့အဲ့ကျွန်တော်တို့ဈေးကံဂျုံဂျောင်းတိုက်ဟုတ်ဆရာတော်ဥပညာဆက်ကကျွန်တော်နဲ့အတူတူခတ်တဲ့ဦးစင်းမိုးကုတ်ကရှိတယ်ကျွန်တော်တို့မေးရန်ခံပြီးတယ်ဦးစင်းမိုးကုတ်ကဟာဦးစင်းလို့ဘုံဘွားကပိုက်ချော်ချင်းနေပါလေဝါသနာမပါဘူးလားလို့မေးဟာပိုက်ချော်ချင်းလည်းပါတယ်ဘောလုံးလည်းကောင်းတယ်လို့ပြောတယ်တဲ့ငငယ်တော့ရတယ်ဟာဥပညာဆက်ကဆိုတော့ဆက်ကြီးနဲ့ဘောလုံးကန်တာနာမည်ကြီးတယ်ဘုံဘွားကန်ချင်းနေပါပဲနော်လို့တပိတော်တို့လို့ချင်းနေခတ်ချင်တော့တယ်ထင်တယ်တဲ့အဲ့နဲ့ကျွန်တော်ကနေဘုံဘွားလှမ်းကြည့်တော့ဘုံဘွားကအတက်ရွေကြကျွန်တော်လည်း3နှစ်ငယ်တယ်ကျတော့တော့ငယ်တယ်ကျွန်တော်လောင်းဒီလောက်ခုံပေါက်ပြီးပြောနေရတော့ဖုံဖုံနဲ့ခတ်တော့ခတ်ချင်ပါဘောเนาะစန္ဒာတော့ရှိတာဗောဘာလို့ဆိုရန်တန်ခါဆိုတာစာပေတင်တုံးနဲ့ဒီငယ်ရွယ်တုံးနေမှာတော့ပုထုတဲ့လူသားစစ်ကများတယ်လေချင်းခတ်ချင်ပဲဘောလုံးကန်ချင်ပဲဒါမဲ့စန္ဒာကိုသူထိန်းတာဝင်းနီစီကန်ကောင်းတယ်နေထိုင်လေးကောင်းတယ်အသက်တော်ငယ်တယ်ဒါမဲ့သူ့အကြည့်ညူလေးစားကြတယ်စာတင်လိုက်တိုက်ဥတပားဆိုတော့ तू อ่ะအဲ့